မြန်မာရှိတဲ့နေ့ပြည့်ဖြစ်ကြပါသည်ဇူလိုင်23ရက်တောက်ကြနေမိနဲ့ခင်ကျွဲမြန်မာနိုင်ငံကဘာတွန်းကနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်ပူပေးပါCOVID-19 တက်ခွဲတည်ပြုလူနာသစ် 6,900 တဦးနဲ့သေဆုံးသူ319ဦးရှိတယ်ဆိုပြီးကျန်းမာရေးအကစားဝန်ကြီးဌာနကမနေ့ကထုတ်ပြန်ပါတယ်ဒီလို COVID လူနာတွေများလာချိန်မှာပဲထိမ့်သိမ်းခံရတဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီရဲ့ထိပ်ပိန်ကောင်းဆောင်ဦးဟန်သားမြင့်ဟာအင်းစိန်ထောင်တွင် COVID ကူးစက်ခံရပြီးရန်ကုန်ဆေးရုံကြီးမှာဆေးကုသခံနေပါတယ်ဒါ့အပြင်ထိမ့်သိမ်းခံရတဲ့နိုင်ငံရေးသမားနဲ့နိုင်ငံခြားသားအချို့ COVID ကူးစက်ခံရပြီးပဲခူးနဲ့မန်းလေးဦးဖိုးထောင်တွေမှာလည်း COVID ကူးစက်မှုတွေရှိနေတဲ့ဆိုတဲ့သတင်းတွေထွက်ပေါ်နေပါတယ်ဒါကြောင့်ထောင်ရင်း COVID ကူးစက်မှုအခြေအနေနဲ့ပတ်သက်ပြီးနေပြည်တော်အချင်းဦးစီးဌာနဒုတိယအညွှန်ကြားမှုဦးချမ်းအေးကျော်ကို BBC သတင်းထောက်မညူလေးကြီးကဆက်သွယ်မေးကြည့်ရမှာတော့ပြည်တော်နဲ့ရောက်လာတဲ့ကျင်းသားအချို့သားအကုန်လုံးကို COVID-19 ရောဂါပိုးကူးစက်မှုမရှိအောင်ပထမဆုံးအသစ်တွေလာအပ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကကျန်းမာရေးဝန်ကြီးဌာနထုတ်ပြန်တဲ့ test kit နဲ့စစ်ဆေးပါတယ်စစ်ဆေးပြီးတော့ positive negative ခွဲပါတယ်ခွဲပြီးတော့ positive တွေ့တယ်ဆိုရင်တော့ရေရင်ထောင်ရတော့ဒါ positive တွေ့ရင်လက်ခံပါတယ်နှစ်မျိုးလုံးလက်ခံတယ်ဒါတစ်ခုလည်းတော့ထောင်ပါကျန်တဲ့ထောင်တွေကတော့ positive တွေ့လက်မခံပါဘူးလက်မခံမဲ့လည်းလာရောက်အနှံနဲ့ဒီမြန်မာနိုင်ငံရဲတပ်ဖွဲ့တော်လကောင်းတော်တပ်မတော်ဖွဲ့တော်လကောင်းအဲလာအပ်တဲ့အဖွဲ့ကိုပဲပြန်ပြီးတော့လွှဲပေးလိုက်ပါတယ်အဲဒီအစ်စင်ကတော့လာအပ်တဲ့ဒီအစ်စ်တွေပေါ့တရားခံအစ်စ်တွေကိုကျွန်တော်တို့စစ်ဆေးပါတယ်စစ်ဆေးပြီးတော့ positive ဖြစ်တယ်ဆိုရင်လည်းအစ်စင်ထောင်ဝင်းကြီးထဲမှာကွာရန်တီးချင်းတန်တန်းကြောင်းရှိတယ်အဲ့မှာကျွန်တော်တို့ယာယီဆေးရုံဆောင်ဆောင်ရွက်ထားပါတယ်အဲ့ယာယီဆေးရုံဆောင်မှာကျွန်တော်တို့လက်ခံပြီးတော့ကျန်းမာရေးဆောင်ရှောက်မှုပေးပါတယ်ပြီးလို့ရှိရင်လည်းသူ့ရဲ့ contact person တွေကိုလည်းအဲ့လိုပဲကျန်းမာရေးဆောင်ရှောက်မှုပေးပါတယ်ပြီးတော့သူတို့ယောဂကင်းစင်ပြီးစိတ်ချပြီဆိုရင်ကျွန်တော်တို့ကပြန်ပြီးတော့ test kit နဲ့စစ်ပါတယ်စစ်ပြီးတော့မှယောဂကင်းစင်တယ်ဆိုတော့မှကျွန်တော်တို့ကအင်းစင်ထောင်ဝင်းကြီးရဲ့ကိုထောင်အုပ်ရိုးအတွက်ကိုကျွန်တော်တို့ကရွှေ့ပြီးတော့အတိအကျဆက်ပြီးတော့ထားပါဆိုတော့ NLD ပါတီကဥဟန်တာမြင့်နောက်ပြီးတော့ဥနိုင်ငံလင်းပေါ့နော်သူကတော့ဒီဥညံဝင်းကိုပြုစုရင်းရနေပြီးတော့ positive ဖြစ်တယ်လို့ကျမတို့ကြားရတယ်။နောက်ဩစတြေးလျနိုင်ငံသားစီးပွားရေးပညာရှင်ရှောင်တာနယ်နောက်ပြီးတော့အမေရိကန်နိုင်ငံသားသတင်းစာဆရာဒန်နီဖက်စတာပေါ့နော်သူတို့အနေနဲ့ဒီ COVID လက္ခဏာတွေရှိတယ်တွေ့တယ်ဆိုတဲ့သတင်းတွေလည်းကျမတို့ကြားနေရပါတယ်။ဆိုတော့သူတို့အခြေအနေလည်းသိပြရစေရှင်ကိုယ်ကများတော့သူကဒီကျမ်းမာရေးမကောင်းတာပေါ့နော်ကျွန်တော်တို့ဒီကျင်းတော်ဆေးအုပ်ကိုသတင်းပို့လို့ကျွန်တော်ကျင်းတော်ဆေးအုပ်ကသွားပြီးတော့မှကုသပေးတာပေါ့ကုသပေးရနေပြီးတော့မှဆက်ဆေးလိုက်တာပေါ့နော်ဆက်ဆေးပြီးတော့မှဒီအပြင်ဆေးအုပ်ကြီးကိုတင်ပို့ကုသမယ်ဆိုပြီးတော့မှသူကကျမ်းမာရေးအခြေအနေကရောင်းပစ္စည်းဆေးအုပ်ကြီးကိုတင်ပို့ကုသမယ်ဆိုကျွန်တော်တို့ကဒီရောင်းပစ္စည်းဆေးအုပ်ကြီးကိုတင်ပို့ကုသတာပေါ့အဲ့လိုကုသတဲ့အချိန်မှာတော့ကျွန်တော်တို့ကအပြင်ကိုပို့လို့ဆိုရင်လည်း test kit နဲ့ဆက်ပါဆက်ဆေးတဲ့အချိန်မှာသူက positive တွေ့တာပေါ့ဥနိုင်ငံလည်း positive တွေ့တယ်မရှိပါဘူးကျွန်တော်နိုင်ငံသားတွေကတော့တယောက်မှ covid ရောဂါပိုးရတော့မတွေ့ပါဘူးခင်ဗျာဟုတ်ကဲ့ကျွန်တော်တို့ကတွေ့ရဆိုလို့ရှိရင်လည်းထင်ရှားတာမရှိပါဘူးတခါတည်းကျွန်တော်တို့ကသတင်းထုတ်ပြန်ထားပါတယ်ခုကတော့မတွေ့ပါဘူးခင်ဗျာဟုတ်ကဲ့အခုအန်ကယ်ဦးညံဝင်းလည်းဒီကိုဗစ်လက္ခဏာနဲ့ဆုံးပါသွားတယ်ပေါ့နော်အန်ကယ်ဦးဟန်သားမြေလည်းကိုဗစ်တွေ့ရှိတယ်ဆိုတော့ဒီအချင်းနောက်ထဲမှာကျမတို့တီးရတော့ဆိုရင်တို့ကတီးစားနေထိုင်ရင်းနဲ့ကိုဗစ်ရောဂါကူးစက်တယ်ဆိုတာဘာကြောင့်များပါလဲရှင်ဒီတန်းကျတော့ကျွန်တော်တို့ကဒီဥဟန်သာမြို့တို့ဘာလို့ကတော့ကျွန်တော်တို့စပြီးတော့လက်ခံကလေးရတယ်တိုက်ခန်းနေလေတိုက်ခန်းနေမှာတီးချပေါ့တီးချတာဆိုသူတို့ကတော့ဒီပြည်လူတွေနဲ့လည်းရောထားတာမရှိဘူးဆိုတော့သူတို့ကသူတို့ပဲဒီတီးချထားတာပါပြောမယ်ဆိုတော့ contact ဖြစ်နိုင်တာကတော့သူတို့ဒီရုံးထုတ်တာရှိပါတယ်တရားရင်ဆိုင်မှုတွေရုံးထုတ်တာရှိတယ်လေအဲအချိန်မှာအများကူးဆက်လာနိုင်မလားပေါ့နော်အဲ့လိုမျိုးတော့စဉ်းစားလို့ရပါတယ်ဒီချင်းတော်တွေမှာကူးဆက်တယ်ဆိုတာတော့မဖြစ်နိုင်ဘူးနောက်တစ်ခုကဒီပဲခူးထောင်ထဲမှာလည်းဒီကိုဗစ်ကူးစက်နေတဲ့သူတွေရှိတယ်ပေါ့နော်အနမ်းပြောက်နေတဲ့သူတွေရှိတယ်ဆိုတော့အနေထားမျိုးကိုဒီဆိုရှယ်မီဒီယာမှာရေးသားနေကြတာတွေ့ရတယ်နောက်ပြီးအကူအညီတောင်းတာမျိုးတွေလည်းတွေ့ရတယ်ပေါ့နော်ဆိုတော့ပဲခူးထောင်မှာကိုဗစ်ကူးစက်မှုအခြေအနေကဘယ်လိုရှိပါသလဲဒီပဲခူးထောင်မှာတာဝန်ထမ်းဆောင်တဲ့ဝန်ထမ်းလေးရှိတယ်ပေါ့နော်အဲဝန်ထမ်းလေးကနေပြီးတော့မှဒီကျမကြီးမကောင်းလို့ဆိုပြီးတော့ကိုဗစ် -19 ရဲ့တန်ရဖြစ်တာနဲ့ဆက်လိုက်တော့သူ့ကိုတွေ့တယ်တွေ့တော့ကျွန်တော်တို့ကသူ့ကိုဒီပြင်ပဆေးရုံမှာတင်ဖို့ကူးတာတယ်ဒီကူးတာပြီးတော့မှအခုကျမကြီးကောင်းမွန်ပြီးတော့ပြန်ဆင်းလာပါတော့ဒါဆိုလက်ရှိမှာပဲခူးထောင်မှာကိုဗစ်ကူးစက်မှုမရှိဘူးလို့ပြောတာလားဒီထောင်ရဲကူးစက်မှုကဟိုတော့မရှိပါဘူးအဲ့တော့ဒီဒီမီဒီယာတွေကအဲ့လိုမျိုးပေါ့နော်အကြမ်းနဲ့အဲ့လိုရှောက်ပြောတာပြီးတော့ဒီစာထွက်လာတယ်ပေါ့ဒီစာမျိုးကတော့ဥမာလေးဆိုနာမည်ပါရမယ်လိပ်စာပါရမယ်အတိအကျပေါ့နော်စာမျိုးလေးတွေနဲ့မှပြီးတော့လေဒီဟိုစနစ်တကျပေါ့အာဒီလိုမျိုးဥစ္စာတွေကပွင့်လင်းပြောတော့ဟိုဖန်တီးလို့ရပါတယ်ဒီအချင်းအောင်တွေမှာအဲ့လိုဖြစ်တယ်ဆိုရင်တကယ်တမ်းလားသူတို့သိတယ်ဆိုရင်ဒါတွေကဟိုလိန်ထားလို့လည်းမရပါဘူးမင်းလေးမျိုးမှာဈေးဆိုင်တချို့ပိတ်ထားပြီးဈေးပစ္စည်းတချို့ပြတ်လက်တာဈေးတင်ရောင်းချတာတွေရှိနေတယ်လို့ဈေးဝယ်ယူသူတွေနဲ့ဈေးရောင်းဆိုင်တွေကပြောပါတယ်။မင်းလေးမျိုးမှာဇူလိုင်လဇန်ကစပြီးကိုဗစ်နဲ့ပတ်သက်တဲ့ဈေးပစ္စည်းတချို့အနည်းဆုံးဈေးနှုန်း3ဆကနေ6ဆလောက်ထိဈေးမီတက်ခတာတွေရှိခဲ့ပါတယ်။ဈေးပစ္စည်းရောင်းချတဲ့ဆိုင်တချို့ကပစ္စည်းပြတ်လက်တာနဲ့ပြပကနေဈေးပစ္စည်းဝင်ရောက်မှုရှိတာတွေကြောင့်ဈေးနှုန်းမြင့်တက်ရောင်းချတာဖြစ်တယ်လို့ဆိုပါတယ်။မင်းလေးမျိုးဈေးနဲ့ဈေးပစ္စည်းကုမ္ပဏီတချို့ရဲ့တောင်းရှိသူတူကဖလိုမီတာတလုံးကိုအရင်တော့က15,000လောက်ရှိရတယ်ဟာအခုက6,000 9,000တချို့က9,000လောက်ထိရှိရတယ်
ဒါပစ္စည်းအရှားတော့ဗောနော်အဲ့လိုဆိုဒီကာလမှာဈေးတက်တာတော့ကျန်းလုံးတာဗောနည်းနည်းများတာအောက်ဆီမီတာကတော့ဈေးသူကဈေးနှုန်းစားစားပဲအဲဟိုကျွန်တော်ကုမ္ပဏီမှာဆိုရင်တော့4000ဟိုးအရင်ကတည်းကလည်း4000ပဲအခုလည်း4000ပဲဟုတ်အဲပုံမှန်ဈေးပေါ့နော်တချို့ကြီးကြတော့လေတရုတ်ကလာတဲ့ဟိုနာမည်မရှိတဲ့ဟာတွေကိုအပစ္စည်းရှားပါမှုပေါ်မူတည်ပြီးတော့ရောင်းကြတာတွေလည်းရှိတာပေါ့အရင်တုန်းက8000 1000လောက်ပဲရှိတဲ့ဟာအခုက2000လို့2000ခွဲလို့အဲ့လိုဖြစ်ကုန်ညာရှိတယ်တချို့တွေ3000လောက်ပြတ်သွားတယ်အခု40လီတာအဲ40လီတာဒီဟိုလေအိုးတစ်လုံးဆိုလို့ရှိရင်ပုံမှန်ဈေးကကျွန်တော် 8000 လောက်ပဲရှိတယ်ဒီကာလမှာ2000လောက်ဖြစ်သွားတာကိုတော့လက်ခံနေကြအဲဒါပေမဲ့အခုဟာအခုလိုင်းပေါ်မှာပေါက်သေးဆိုလို့ရှိရင်တော့15လေးလောက်ထိអော်နေကြ။အဲ့လိုဆိုတော့တော်တော်ကြီးများသွားတယ်။နောက်စီချုံစုခေါင်းကိတ်ပျောက်စေးပါရာအုပ်စုဝင်စေးစိုက်ထရင်ဆိုင်စေးတွေကအယောင်အယားဆုံးဖြစ်တယ်လို့ဆိုပါတယ်။လက်ရှိမှာအားစေးနဲ့အဟာရပိဆက်အစာဓာတ်စာဗီတာမင်စီဇင်ရာသီပေါ်တုပ်ကွေးနဲ့ပတ်သက်တဲ့ဆေးနဲ့ဆေးပစ္စည်းတွေအောက်ဆီဂျင်အိုဖလိုမီတာအောက်ဆီဂျင်ရီဆာဗာဘက်အောက်ဆီမီတာတွေပြည့်လည်နေပါတယ်။အချို့ရနိုင်တဲ့ဆိုင်ဒီမှာဇင်းတို့မြင့်တဲ့ရောင်းချလာရည်လည်းရှိနေပါတယ်ဇူလိုင်လအတွင်းမှာမိုင်းလေးမျိုးထွေးကိုဗစ်တီးပြူလူနာများပြားသွားလာသလိုကိုဗစ်လက္ခဏာရှိသူတွေပိုတိုးလာလို့ဆေးနဲ့ဆေးပစ္စည်းလိုအပ်ချက်တွေမြင့်မားလာပါတယ်တချို့ကလည်းဆေးလိုအပ်တာကြောင့်ဆေးဝန်ညွန်ကြားချက်နဲ့ဆေးဝယ်ပေမဲ့ဝယ်ယူလို့မရဖြစ်နေတယ်လို့လည်းမိုင်းလေးဒေသခံတွေကပြောပါတယ်ရခိုင်ပြည်နယ်အတွင်းမှာကိုဗစ် -19 ရောဂါကူးစက်မှုကြောင့်ရောဂါလက္ခဏာပြင်းထန်ပြီးအောက်ဆီဂျင်ပေးထားတဲ့လူနာအရေးအတွက်မနေ့ကဆိုရင်363ဦးရှိနေပြီးလူနာအရေးထပ်တိုးလာရင်အောက်ဆီဂျင်အခက်အခဲဖြစ်လာနိုင်တယ်လို့ရခိုင်ပြည်နယ်စီမံအုပ်ချုပ်ရေးကောင်စီပြောခွင့်ရပြည်နယ်ဥပဒေချုပ်ဦးလတိုင်ကပြောပါတယ်ဒီလူနာတွေဟာရခိုင်ပြည်နယ်18မြို့နယ်အတွင်းလက်ရှိကိုဗစ် -19 ကူးစက်ခံထားတဲ့သူတွေကိုဆေးဝါးကုသမှုတွေပြုလုပ်ပေးနေတဲ့ဆေးရုံပေါင်း18ခုမှတက်ရောက်ကုသခံယူနေကြသူလည်းဖြစ်ပါတယ်လက်ရှိဆေးရုံတွေမှာရှိနေတဲ့အောက်ဆီဂျင်ရဲ့အခြေအနေနဲ့ပတ်သက်ပြီးပြည်နယ်ဥပဒေချုပ်ဦးလာသိန်းကအောက်ဆီဂျင်ကတော့ကျွန်တော်တို့လုံလောက်အောင်ဆောင်ရွက်စီမံပေးနေတာပေါ့နော်အဲလုံလောက်တယ်ဆိုတဲ့အခါမှာပေါ်ပေါ်များများပေါ့ဗျာလူသားကပုံနေတဲ့အစီအတော့မဟုတ်ဘူးကျွန်တော်တို့စစ်တွေရဲ့စံတွဲရဲ့တောင်ကုန်ရဲ့ကြောက်တော်ရဲ့ဒီနာများတယ်ပေါ့များတဲ့နေရာမှာအောက်ဆီဂျင်မပြတ်သွားအောင်ကျွန်တော်တို့ဆောင်ရွက်ပေးထားပါတယ်သူလက်ရှိအနေအထားဒီပဲအောက်ဆီဂျင်ပြတ်လတ်မှုမရှိပါဘူးမရှိပါသေးကနားလည်မှုလဲပြီးတော့အောက်ဆီဂျင်ပြတ်တယ်ခေဘာညာသူတို့တင်ရတာဒီပြန်အောက်ဆီဂျင်ပြတ်တာမဟုတ်ဘူးမန်နေဂျမန့်ဘိုင်းမှာလိုတယ်ခေယုံဒီမှာလက်ပါဝါဘိုင်းမှာလိုတယ်ဒါလေးတွေတော့ရှိတယ်ဒါလည်းကျွန်တော်တို့စီမံပေးနေပါတယ်ခုကျွန်တော်တို့ရှိနေတဲ့အနေအထားကရုပ်ပြရဲ့ breakout ဖြစ်တယ်ခေါ်တာပေါ့နော်အဲ့လိုလက်ဆားလောက်ဖြစ်သွားရင်တော့ဒါတော်တော်ကိုအခက်အခဲဖြစ်နိုင်ပါကိုဗစ်တရားလိမ့်ဖြစ်ပေါ်ခဲ့တဲ့အချိန်မှာပြည်내ကောင်စီဖက်ကရောဆေးရုံတောင်ရှိသူတွေဖက်ကပါခိုင်မအောက်ဆီဂျင်အလုံးအောက်ရှိနေတဲ့အတွက်ကိုဗစ်ကူးစက်ခံရသူတွေအတွက်စိုးရိမ်မှုရှိနိုင်ဘူးလို့ပြောဆိုခဲ့ကြပေမဲ့အခုရောဂါကူးစက်မှုလုံးမြင့်တက်လာတဲ့အချိန်မှာတော့အခက်အခဲတွေစတင်ကြုံတွေ့လာရပြီဖြစ်ပါတယ်။လက်ရှိမှာပြည်내တွင်းကထွက်လွှတ်နေတဲ့အောက်ဆီဂျင်နဲ့မလုံလောက်ပေမဲ့မြောက်နဂါစက်မှုဇုံကနေဒီနေ့ကိုအောက်ဆီဂျင်အိုး150လောက်တင်သွင်းပေးထားတယ်လို့ဆိုပါတယ်။အောက်ဆီဂျင်လိုအပ်ချက်များပြားလာတာကြောင့်ရုပ်မြို့မှာတော့ကုတူကူရာဆေးရုံတစ်ခုတည်ဆောက်ပြီးဒီမြန်နေ့ကစမ်းသပ်ထုတ်လုပ်တဲ့အခါမှာ40လီတာအောက်ဆီဂျင်လုံးထွက်ရှိတယ်လို့သိရပါတယ်။ဒါအပြင်ဒေသတွင်းအောက်ဆီဂျင်လိုအပ်ချက်တွေကိုဖြည့်တင်းပေးနိုင်ဖို့တန်ရွတ်မြို့တွေမှာလည်းနောက်ထပ်အောက်ဆီဂျင်ဆေးရုံတွေကိုတည်ဆောက်ဖို့ပြင်ဆင်နေပြီးမကြာခင်ရက်ပိုင်းအတွင်းမှာအောက်ဆီဂျင်ထုတ်လုပ်ပေးနိုင်အောင်ကြိုးစားဆောင်ရွက်နေတယ်လို့ပြည်နယ်ကောင်စီကပြောပါတယ်။ရခိုင်ပြည်နယ်မှာကိုဗစ်တရားလိမ့်တွင်ကူးစက်ခံရသူလူနာ1200ဝန်းကျင်ရှိပြီးစေကူတမှုခံယူနေရသူပေါင်း962ဦးရှိပါတယ်။သေဆုံးသူက84ဦးရှိပြီဖြစ်ပါတယ်။ဒီတိုင်မှာတော့အလုပ်သမားတွေကိုဗစ်စီးပွားရာတည်တံ့ခွဲနေရမယ့်အရေးအတွက်မြင့်တက်လာတဲ့ကြောင့်စူပါမားကတ်တွေမှာပစ္စည်းတွေပြက်လာမှာစိုးရိမ်နေလို့အစိုးရကပြောပါတယ်။နိုင်ငံတော်မှာအသုံးပြုနေတဲ့ထိတွေ့သူကိုခြေရာခံတဲ့ application ကနေတယောက်တည်းခွဲနေဖို့သတိပေးမှုတွေရှိနေပေမဲ့ကာကွယ်ဆေးနှစ်ကြိမ်ထိုးပြီးကိုဗစ်ဆန်းတဲ့အမှာတွေ့ရှိတဲ့အလုပ်သမားတွေကိုအလုပ်ဆက်လုပ်ခွင့်ပြုတင်တယ်လို့စူပါမားကတ်ပိုင်ရှင်တွေကပြောပါတယ်။တည်တံ့ခွဲနေရတာကနေကင်းလွတ်မဲ့လုပ်ငန်းတွေစီးငိုကျမဝင်ထိုင်နေတဲ့အဓိကကြားရဲ့လုပ်ငန်းတွေမှာလုပ်ကိုင်နေရတဲ့သူတွေကိုတော့တည်တံ့ခွင့်နေရတာကနေကွင်းလွတ်ခွင့်ပေးထားပါတယ်။စူပါမားကတ်ကိုအော့ဖ်ကတော့ဆိုင်ဒီမှာပစ္စည်းမဖြတ်ဖို့အလုပ်သမား3000ကိုယာယီအလုပ်သမားအနေနဲ့ခေါ်ထားပြီးအိုက်စ်လန်ကအလုပ်သမား2500မယ်လို့ဆိုပါတယ်။အမေရိကန်သမ္မတဂျိုးဘိုက်ဒန်ကကျူဘာကကွေးဝင်ကြီးနဲ့ဗီဒိုဝင်ကြီးအောက်ကအထူးတက်ဖွဲ့တွေကိုတန်ခတ်ပိတ်ဆို့အရေးယူတာကအစပြုမှုတစ်ခုသာဖြစ်တယ်လို့ပြောပါတယ်။အမေရိကန်ဗန်နားရေးဝန်ကြီးဌာနကအွန်လိုင်းကနေတက်ခတ်အရေးယူပိတ်ဆို့တဲ့စီးရင်ကိုထုတ်ပြန်ခဲ့ပြီးမှအမေရိကန်ကကျူဘာလူထုတွေကိုထောက်ခံပေးမယ်။ယူဆုလိုက်ပြုံလိုက်ဖမ်းဆီးပြီးလှုပ်ရှားကင်တရားဆွဲဆိုတာကိုဆန့်ကျင်တယ်လို့ပြောပါတယ်။ဒီလဆော်ဝိုင်းမှာကျူဘာမှာအစိုးရကိုဆန့်ကျင်ဆန္ဒပြတဲ့ပေါ်
လုံချွေးတက်ဖွဲ့တွေကနိုင်နီးခဲ့ပြီးတဲ့နောက်ခုလိုတန်ခတ်ပိတ်ဆို့မှုတွေချမှတ်လာတာဖြစ်ပါတယ်။စနပြမှုကဒီနှစ်တည်းအတွင်းအကြီးအမားဆုံးဖြစ်ပြီးရိုက်နဲ့ဖမ်းဆီးခံရတဲ့တပ်ပုံတွေလည်းလူမှုကွန်ရက်မှာပြန့်နေနေပါတယ်။ရုရှားနိုင်ငံမှာရှိတဲ့တရားရုံးတစ်ခုကလူမှုကွန်ရက်မီဒီယာတွေဖြစ်တဲ့ Facebook နဲ့ Twitter တို့ကိုတားမြစ်ထားတဲ့အကြောင်းအရာတစ်ခုကိုဖျက်ဖို့ပြက်ကွက်ခဲ့တဲ့ဆိုပြီးဒေါ်လာ800,000တန်ရဲလေးပါတယ်။ဒီလိုတိုင်ရိုက်တဲ့ပေါ် Facebook ကတော့တစုံတရာတုံ့ပြန်တာမရှိသေးပေမဲ့ Twitter ကတော့ match ပေးဖို့ညှင်းဆန်ပါတယ်။တရားရုံးက Telegram ကိုလည်းဒေါ်လာ3000ခွဲတိုင်ရိုက်ခဲ့ပါတယ်။ Russia ကအင်တာနက်ကိုပုံမထိန်ချုပ်ဖို့ကြိုးစားလာတယ်လို့သုံးသပ်သူတွေကထောက်ပြပါတယ်။နိုင်ငံခြားအင်တာနက်ကုမ္ပဏီတွေနဲ့ပတ်သက်ပြီး Russia ကစီးပင်းတွေကိုပုံမတင်းကျပ်လာတာလည်းဖြစ်ပါတယ်။ Lebanon နိုင်ငံတောင်ဝမ်းမှာရှိတဲ့ဆေးရုံတွေကနိုင်ငံလုံးမှာဖြစ်နေတဲ့လက်စတန်အပြတ်တမှုကြောင့်အဆိုးဝါးဆုံးအခြေအနေကိုညှင်းဆန်နေရတယ်လို့ပြောပါတယ်။ပုဂ္ဂလကဆေးရုံတွေကလောင်စာဆီပြတ်တောက်မှုကြောင့်မကြခင်လက်စစ်တပ်အပြတ်တော့သွားနေပြီနောက်ထပ်လက်စစ်တပ်အရမဲ့နီလမ်းရှိဘူးလို့ဆိုပါတယ်နိုင်ငံရဲ့စီးပွားရေးကဆက်လက်ပြူကျနေစမှာအစိုးရကလက်စစ်တပ်အပြတ်တော့ရပ်တန့်လိုက်ပါတယ်ဒီအတွက်ဆေးရုံတွေကမိစက်ကိုအသုံးပြုပြီးအသက်ငယ်စက်တစ်ကိုဆက်လက်လေပတ်နေရတယ်လို့ဆိုပါတယ်ခင်ဗျာအာဇာဂရင်းမှာတော့ပရီးမီးယားလိဂ်ကလပ်တွေကခွေလေးတဲ့ကစားသမားတွေနဲ့ပတ်သက်ပြီးပြောပြချင်ပါတယ်အက်ဗာတန်ကဂျာမနီလီဗာကူဆင်ကအသက်25နှစ်တောင်ပံကစားသမားဒီမာရိုင်းဂရေးကိုအောင်တက်တယ်မှာခုနတန်းနဲ့၃နှစ်စာချုပ်နဲ့ခွင့်ပြုလိုက်ပါတယ်။နောက်ထပ်တန်းတနေ့တိုးခွင့်လဲစာချုပ်မှာပါပါတယ်။ဒါ Everton Manager The Rafi Benitez ကခေါ်ယူတဲ့၃ရောင်းမြောက်ကစားသမားလည်းဖြစ်ပါတယ်။ Gray ဟာ2016ခုနှစ်ရဲ့ Leicester တင်းတဲ့ Premier League ပလောက်ကိုရယူထားပြီးလည်းဖြစ်ပါတယ်။ Premier League မှာပြန်ကစားရတာကိုသူကဝမ်းသာတယ်လို့ပြောပါတယ်။ Birmingham မှာမွေးဖွားခဲ့တဲ့ Gray ဟာ2021 January လမှာ Leicester ကနေထွက်ခွာခဲ့ပြီး Leverkusen နဲ့18လပတ်တန်းစာချုပ်ကိုချုပ်ဆိုခဲ့ပြီးပွဲ12ပွဲကစားရမှာတကူသိမ်းထားပါတယ်။တခါအာဆင်နယ်ကလူငယ်ကစားသမားအသက်20နှစ်ရှိပြီဖြစ်တဲ့အလဲတန်းလူအမ်လီစမစ်ရိုးကိုတတန်းရှိစာချုပ်ချုပ်ဆိုလိုက်ပါတယ်။အာဆင်နယ်ကအသင်းကငွေမွေးချန်ပေါ့စမစ်ရိုးက2020-21ဘောလုံးရာသီမှာငွေကိုသွင်းပြီး၄ခုဖန်တီးပေးထားပါတယ်။ဒီနေ့ရာသီကိုကြည့်ရင်သူဟာအရေးချင်းရှိတဲ့ထူးချွန်တဲ့ကစားသမားဖြစ်တယ်လို့အာဆင်နယ်သင်းရဲမန်နေဂျာအာတီတာကပြောပါတယ်။2021-20ဘောလုံးရာသီမှာဘတ်ကန်နဲ့အိုဇေးတို့ဝတ်ဆင်ခဲ့တဲ့ဂျွန်နံပါတ်10အင်ဂျီကိုသူကဝတ်ဆင်ခွင့်ရမှာဖြစ်ပါတယ်။